အဲ့လိုပဲပြောရမှာပါမှတ်မယ်အရင်ပြောဘွားလို့လာလို့ပေါ့ဗျာဘွားလို့လာလို့အဲ့လိုတက်လို့ဘိုက်ခောက်တွေလည်းထွက်လို့ဒါတွေလည်းဘာတွေလည်းမသိထွက်တော့လာဆိုင်ရတယ်တကယ်ဘာဒါလို့ပတ်စံကောက်ဦးမသိမှာနှစ်သိန်းသုံးသိန်းနဲ့ပြောတယ်တော်ပြီဘယ်လိုပြောရမလဲဒါမဲ့လေအချက်တစ်ခုနဲ့လည်းဘွားတစ်ခုကမသွားဘူးလေကိုယ်ရတတ်မှတ်ချက်တစ်ခုလေးနဲ့ရက်တည်မှုဖြစ်လာလို့ဒီအချက်ကိုလည်းသွားပြီးတော့ဘယ်လိုပြောရမလဲနွယ်မိတာပေါ့နော်အဲ့တော့ဟိုဘွားကအခုမှစမယ်ဆိုလို့ရှိရင်တော့အဆင်မပြေတော့ဘူးဒါကိုရဲ့ထိုက်တန်လောက်တစ်ခုမှဒီလိုတွေ့ဆုံရတဲ့ကြောင့်မလို့ပို့ပြီးခိုင်မြဲသွားတာပေါ့အထီးကကကန်ကန်ကြီးကျုပ်ပေါ့နော်ကိုလည်းဟိုးဒဝဲမှာနေတဲ့ဒီအစော်တော်လေးတယောက်နဲ့ချစ်တိုးတင်မယ်လို့မျောလင့်တာဟိုမသိထားသလိုကိုလည်းဒီမှာတယောက်ဆောင်လုပ်တဲ့ရန်ကုန်မှာနေတဲ့ဒီတယောက်ဆောင်အမတယောက်နဲ့သူလည်းမျောလင့်တာဟိုဒါကန်ကန်ကြီးအကျုပ်ပေါ့နော်ဖူးစာပေါ့နော်အဲ့တော့ဒါအမကတော့ကန်အောင်ပဲမရည်ဒီလိုက်ဒါပေမဲ့ကန်ဆောင်ကလိုရလောက်ယူပါတာပေါ့အဲသူ့ကိုခဏပြောသလိုပေါ့သူ့ကိုလည်းတချင်းရိုက်ဖို့ပေါ့အမသူနဲ့သွားကန်လမ်းပြီးတော့မှသူနဲ့တွေ့တာဒါလိုကလောက်ယူလိုက်တာအဲ့တော့ကဲအကျိုးနဲ့ကိုကလောက်တာနဲ့နှစ်ခုပေါင်းမှုတော့မှဖြစ်တယ်မှုတစ်ခုရရှိလာတာပေါ့နော်။အပြားမှာဆူတောင်းတယ်။ဖះပေးရဲ့ဆုလက်ပေါ့။ဖះပေးရဲ့ဆုလက်ဆိုရင်တော့မှဟိုဒါသမီးသားကတောင်းတာပဲ။ဖះကပေးတဲ့ကောင်းလေးတယောက်ပေါ့နော်။ဒါဖះဆုချတာ။အဲဘာဖြစ်ဖះဆုချတာ။ညာဆုချ။တူကအမအတွက်ကလေဟိုဘယ်လိုရောမလဲ။အမအိမ်မှာအရင်ဆုံးရုံးကန်ရတဲ့ခါကျတော့အတီးတယောက်နေနေတော့မိခင်မေတ္တာတို့ဖခင်မေတ္တာတို့ဆိုတော့နည်းနည်းဟာသွားတာပေါ့။အဲ့တော့ဟိုအိမ်မှာအငယ်ရှိသေးရဟိုဆိုတော့ဒီအမကို तू ကဒီဖခင်တယောက်လို့အမဆိုင်ညက်တဲ့အချိန်မှာအမကို तू ကအေးရဆိုရင်အဲ့အေးရချိန်မှာ तू ကအမကိုစကားလေးပြောပေးတယ်အမနောက်ဆုံးတစ်ခါလေကိုယ့်ရဲ့ဒေါသမောဟတွေကို तू ကဘေးနားထိမ့်မိတယ်ပြီးအမရဲ့ဖြစ်တယ်မှုဘွားကို तू နားလေတယ်ခွန့်လို့ပေးတယ်အမအချိန်မှာဘာပဲဖြစ်ကဖြစ်ကသူ့လက်ထံမှာအမကိုကောင်းရင်ပြီးရဆိုရင်စိတ်လေးတစ်ခုနဲ့အမနာမှာဟိုဘောနော်အေးဆစ်ဆစ်လေးနေတယ်အမကိုလည်းတတ်မိုးထားတယ်အဓိကကမိန်းကြီးတယောက်ကကိုယ့်ကိုတတ်မိုးထားတယ်လို့ပဲလိုချင်တာအဲ့တော့ကိုယ့်ကိုတတ်မိုးထားဖို့ဆိုတော့လေကိုယ့်ဘက်ကလည်းအရေးကြီးရဲ့အဲ့တော့အမအနေထိုင်နေရစအားလုံးလည်းသိပါပါမအရင်ဆင်ကျင်နေတာသူ့ကိုတော့ထိခိုက်မှာဆိုလို့ဒါမရဲ့မေတ္တာတရားသူ့မေတ္တာတရားကလည်းအမရဲ့အရှိမဖြစ်ဖြစ်ရဲ့ဘွားတွေအားလုံးနားလေပေးပြီးတော့အမကိုလေးတစားနဲ့အမျက်နုံနုံတစားရှိနဲ့ချစ်ပေးတယ်ပေါ့နော်အဲ့လိုမျိုးအိမ်တော်ပြဖို့ဆိုတာထက်ကိုအမတို့ကဒီအမတို့ဒီနုပညာတွေကိုအမတို့ပြိတ္တတွေကိုချပြဖို့အများကြီးလိုသေးတယ်သူဆိုလဲဒီပြိတ္တကတိတယ်ဆိုရင်တော့ပဲဘာဖြစ်ဖြစ်အမလည်းကိုယ့်ကောင်လေးကိုကိုယ်ပွဲအများကြီးရနေတာတမိုင်းနေရေမောင်တိုင်းလောက်လုံနေရမြင်ကျင်တာပေါ့နော်ဟိုဒါကမင်းလေးဖြစ်မဲ့ဆန္ဒပါပဲအမဆိုလို့ချင်းတခြားသူတွေအဲ့လိုပွဲရရင်တော့မှလေဩသူရရင်ကောင်းပါပဲဆိုရဲပေါ့သူ့အတွက်ပေါ့နော်အမအဲ့လိုခံစားပေးတာပေါ့ဒါဆိုတော့ကိုယ့်ကောင်လေးကိုဖြစ်စေချင်တာပေါ့နော်အဲ့လိုလေးဆိုတော့သူလည်းစူးစမ်းအောင်မသူ့တက်ကလည်းငယ်သေးတယ်အမအားလည်းဒါဟို30ဆိုတာပြည့်တော်ပြည့်သေးဘူးလေ29တောင်မပြည့်သေးဘူးဆိုတော့နောက်ထပ်3နှစ်လောက်ကတော့အမအေးစေးလေးမှတို့နုညာရေလုံးလို့ရပါသေးတယ်လို့ဟုတ်